Hello, my mingla wa. Jono wa di ni ma AI tools de ho bolo myo a chou shi shi a chein goun tat taw tong lo ya le so ba wo mya wi pi taw ma phit par de. Di ta khaw ma le AI tools de a mya ji de ga ma ta nya de ma ni tor tor mya mya tong lo ya de ma chini wo so de website de wo tong pi lo san pya pi taw ma phit par de. A lo bolo myo sa pi lo tong a ma le so ba chi lai ya ma. A lo jono ru wa chini wo so de goun le wo tong me so yin အရင်ဆုံးကျွန်တော်တို့ကဘရောက်ဇာတစ်ခုခုတွေကိုဝင်ရပါမယ်။ကိုကြိုက်တဲ့ဘရောက်ဇာတွေကိုဝင်လို့ရပါတယ်။ကျွန်တော်ကတော့ဒီမှာ Chrome နဲ့ကိုဝင်လိုက်ပါမယ်။ဟုတ်ကဲ့ Chrome နဲ့ကိုရောက်လာတဲ့အခါမှာကျွန်တော်တို့ကဒီနေရာမှာအဲ search bar လေးမှာ tinyworld.wo.lu လို့ရိုက်ရှာလိုက်ပါမယ်။ရိုက်ရှာလိုက်တဲ့အခါမှာဒီမှာ အဲ့လိုမျိုးပေါ့ပြီးရင် AI write ဆိုတဲ့ကောင်ကတော့အဲ AI ကိုသုံးပြီးစာရေးရေးခိုင်းတာပေါ့ဗျာအဲ့စီလေးရေးပြီးပါအောင်ပါရာဂရက်တွေရေးပြီးပါအောင်အဲ့လိုမျိုးသုံးလို့ရတဲ့ကောင်ဒီကောင်လေးကတခုကောင်းတာကကျွန်တော်တို့က sign in အောင်လို့ဆရာမလုပ်ပါဘူးเนาะတခါတည်းတန်းပြီးတော့ website ကိုဟို search bar မှာရိုက်ပြီးတော့တန်းတုံယူမှာပဲအဲ့တော့တူးစီကဘယ်လောက်များလဲဆိုရင်ဒီမှာကြည့်လိုက်ပါအများကြီးပါเนาะအကုန်လုံးတောင်မှာ
long one now. Condemn a sign a county, a myi power, must say condemn, improve us a county power, be who am I a myi power. My story generator. Toro miaware, not general who out it, a song is a biawam. Taku genzero, a general like biro, not look mapiara wau, not maybe any masuruwa, feed you lecha masuruwa. Now to masu in summarize, not you do yet, or a sasso nama town. ပြီးတော့ရှင်ဒီမှာဆိုရင်ねအဲเนาะအော်ဒီမှာ video riba labi or download lu yare tiktok lu facebook lu eh di kaung ni ko jano wa video download da ri de ku da yi down tha sia mu lo ji website le ya ni eh no link le ko yai the lai pi yo download ya ba de eh di ma no script writer ri yo a mya yi ba eh ma email ya ni yap bon wa ni pon pyaung na ri tap bon wa ni sa pyaung na ri a lu yu ji nya ma no a kaung long ko wa tu ko ma tong bu thin san pi yo no yai sha pi yo tong ji lai ba tor tor le ko song ma de eh jano wa di ma a kaung long ตรงไม่ปะเราว่าอู้ไอ้เนี่ยนี่มาเนาะဒီမှာကျွန်တော်จုံရကြဖန်လေးတုံးပြလိုက်ပါဘူးဟုတ်ပြီဒီเว็บไซต์ကြီးอ่ะဒီလောက်လာစုံတာတကယ်ရောအတုံးဝင်လာပေါ့เนาะတကယ်ရောလက်တွေ့တုံးလို့ရလာဆိုရင်ဒီမှာကြည့်လိုက်ရအောင်ပါဗီဒီယိုတူတက်စ်တ်เนาะဒီမှာဗီဒီယိုဖိုင်လေးကစကားတွေကိုကျွန်တော်ကစာဖိုင်အနေနဲ့ပြောင်းပြလာပါဘာအဲ့တော့အဲ့လိုပြောင်းမှုဆိုရင်เนาะအရင်ဆုံးအဲ့ထဲကိုဝင်လိုက်မ
Smart talk ဆိုတဲ့ကောင်းလေးကိုကျွန်တော်ယူလိုက်ပါတယ်ယူတဲ့အခါမှာသူက upload လုပ်တယ်ပြီးလို့ရှိရင်တစ်ချက် check လုပ်ပါတယ် okay check လုပ်ပြီးရင် AI ကနေပြီးတော့ generate ပြန်လုပ်ပြီးပါလိမ့်မယ်အဲเนาะမှာကြာလာပါပြီကြာလာတော့မှာပါအဲ့နေရာမှာနည်းနည်းလေး internet line ကောင်းမကောင်းမမူတည်ပြီးတော့နည်းနည်းလေးကြာနိုင်ပါတယ် AI က processing လုပ်တာကတော့เออเนาะตาကြီးတော့မကြပါဘူးโอเคဒီမှာကျွန်တော်တော့တန်းပြီးတော့ download လုပ်လိုက်ပါမယ် save to device ဆိုပြီးတော့ကျွန်တော်ရဲ့ laptop အဲခဏနေ down ပါလိမ့်မယ်သူကโอเคဒီနေရာလေးမှာ down ပြီးသွားပါပြီအဲ့တော့ကျွန်တော်ကတစ်ချက်ကြည့်လိုက်ပါမယ်အဲဒီမှာเนาะဒါကသူထဲမှာပါတဲ့ server နေပါเนาะ so what's new mark တဲ့เนาะဒီမှာအဲဒီမှာ
AI ကနေပြီးတော့ပြောင်းပေးသွားတာပါဒါက video file ကနေစာဖိုင်ကိုပြောင်းတာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကြည့်ကြည့်အောင်မနောက်တစ်ခုကဘာတွေလုပ်လို့ရသေးလဲဆိုရင်ကျွန်တော်ကနောက်ခံ background ဖျောက်ပြပေးမှာဖြစ်ပါတယ်အဲ့တော့နောက်ခံ background ဖျောက်တာကတော့တကယ်ကိုဖျောက်ပြောက်လာပေါ့နော်အဲ့တော့စမ်းကြည့်အောင်မမ remove background ဆိုတဲ့ထည့်ကိုအဲ့ tools လေးကိုကျွန်တော်ယူလိုက်မယ်ယူပြီးရင်ကျွန်တော်အဲ background ဖျောက်ချင်တဲ့ပုံလေးကိုကျွန်တော်ဒီမှာ laptop တွေကနေယူလိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာဖလားပုံလေးယူလိုက်ပါမယ်နော်ဖလားပုံလေးကို background ဖျောက်ပြပါမယ်ဒီနေရာလေးမှာတစ်ချက် check လုပ်မယ်ပြီးရင်ဒီမှာနော် processing လုပ်နေပါပြီโอเคဒီမှာဖလားပုံကြီးကိုကြာလာပါပြီတော်တော်လေးကိုတည်သက်ပါတယ်နောက်က background ဘာမှမပေါပါဘူးမပါတဲ့အပြင်မှာကျွန်တော်တို့ကတန်းပြီးတော့ solid color အရောင်တွေချင်းလို့ရပါတယ်နော်အရောင်မင်းလားဆိုတော့လည်းမဟုတ်ပါဘူး background တွေပါပြောင်းလို့ရပါတယ်ဒီမှာကဒီမှာဒါဆိုရင် background ကတစ်မျိုးဖြစ်သွားပါလိမ့်မယ်အဲနော်အဲ့လိုမျိုး tools တွေကိုသုံးပြီးတော့ကျွန်တော်တို့ကအဲနော်တနေရာထဲမှာစုံစုံလေးနဲ့သုံးလို့ရပါတယ်ဟုတ်ကဲ့အဲ့တော့ပြီးရင်ဒီမှာကျွန်တော်ကဒီမှာနော် AI image generator တဲ့ဒါလေးကိုလုပ်ပြပါမယ်နော်နောက်ဆုံးအဲ့တော့ AI image generator ကတော့အဲ AI ကိုသုံးပြီးတော့ဓာတ်ပုံလောက်ခိုင်းတာပေါ့အဲ့တော့ဒီနေရာမှာကိုကတိတိကျကျပြောလीပုံမှာပို့ပြီးတော့တိကျနေပါစပင်ပုံစံလေးကဘယ်လိုလေးဟလာမျက်နှာအမူအရာလေးပြီးလို့ရှိရင်ဘယ်နေရာမှာအဲနော်ဘယ်လိုအခြေအနေနဲ့ဘယ်လိုပုံစံလေးထိုင်နေထားပါတော့ထားနေရပေါ့အဲ့လိုမျိုးကိုကတိတိကျကျပြောနိုင်ရင်ပုံမှာပို့ပြီးတော့တိကျပါတယ်ဒီအခုတတိထားမှာကမြန်မာလိုပြောလို့တော့မရပါဘူးအင်္ဂလိပ်လိုပြောရမှာပါအဲ့တော့ကျွန်တော်ဆမ်းပြမယ်ဆိုတော့အဲဒီနေရာမှာနော်ဒီမှာတရားပေါက် grammar ကလည်းမှားမှာပါဒါပေမဲ့ဆမ်းပြတာဆိုပြဿနာမရှိပါဘူးအနည်းဆက်ဆုံး AI ကကိုပြောတဲ့အထိပ္ပယ်ကိုနားလည်ပါတယ်အဲ့တော့ကိုကအင်္ဂလိပ်လိုနော်အဆင်ပြေသလိုရိုက်လိုက်ပါသူကသိပါတယ်အဲပကံခစ်မှာမင်းကလေးတွေလမ်းလျှောက်နေတော့အဲ near the lake ရေကန်တော့မှာပကံခစ်ကမင်းကလေးတွေလမ်းလျှောက်နေရပုံကိုကျွန်တော် generate လုပ်ခိုင်းလိုက်ပါတယ်အဲ့တော့ processing လုပ်နေတဲ့အချိန်မှာတော့နည်းနည်းလေးစောင့်နေပါတယ်အဲဒီမှာကြာလာပါပြီပကံခစ်ကမင်းကလေးတွေရေနော်ဘာတွေဝတ်ထားမှန်းတော့ကျွန်တော်လည်းမသိပါဘူးအဲဟိုမှာတပုံမှာမိုက်ပါရေနော်မဆိုးပါဘူးဟုတ်ပြီအဲ့တော့ဒီနေရာမှာလည်း option တစ်ခုရှိပါတယ်ကျွန်တော်တို့ကအဲနော် resolution အမြင့်နဲ့တောင်းမလားပုံမှန်ပဲတောင်းမလားပေါ့နော်ဒါလည်း download clock လေးကိုနှိပ်ပြီးတော့တောင်းလို့ရပါတယ်ဟုတ်ကဲ့အဲ့တော့ဒီ Tiny World ဆိုတဲ့ website လေးကိုသုံးပြီးတော့ကျွန်တော်တို့ကနော် AI tools တွေကိုကောင်းကောင်းလေးအသုံးချတတ်နိုင်မယ်လို့ပြောလင်ပါတယ်တကယ်လို့မှမသုံးသေးရင်ဆန်းပြီးတော့သုံးကြည့်ဦးတိုက်တွန်းပါတယ်ဟုတ်ကဲ့အားလုံးပဲအဆင်ပြေမယ်လို့ပြောလင်ပါတယ်ကျေးဇူးတင်ပါတယ်